Whey protein ဆိုတာဘာလဲမင်္ဂလာပါကျွန်တော်ကတော့ fitness trainer နန္ဒဖြစ်ပါတယ် Whey protein ဆိုတာနှုတ်ထွက်ပစ္စည်းတစ်မျိုးဖြစ်ပြီးတော့မှနွားနို့ကနေရရှိလာတဲ့အာဟာရဓာတ်တစ်မျိုးဖြစ်ပါတယ် Whey တွေကိုဘယ်လိုထုတ်လုပ်ကြလဲဆိုရင်ကျွန်တော်တို့နွားနို့ကို cheese အဖြစ်ပြောင်းလဲပြီးတဲ့အချိန်မှာအရေးကြီးလေးကြံခဲ့လိမ့်မယ်အဲ့ဒီအရေးကြီးလေးဟာ Whey ဖြစ်ပါတယ်တနည်းအားဖြင့်အဲ့ဒီအရေးကြီးလေးဟာကျွန်တော်တို့နွားနို့ရဲ့အကောင်းမွန်ဆုံးအစိတ်အပိုင်းဖြစ်ပြီးတော့မှ protein အမြောက်များပါဝင်တဲ့အစိတ်အပိုင်းလေးဖြစ်ပါတယ်ဒီတော့ကျွန်တော်တို့ Whey protein တွေကိုနေ့စဉ်တောက်သုံးသင့်လားတစ်နေ့ကိုဘယ်လောက်ပမာဏတောက်သုံးပေးလို့ရမလဲ Whey protein တွေကိုတစ်နေ့ကိုကျွန်တော်တို့တစ်ခွက်ကနေ3ခွက်အထိတောက်သုံးပေးလို့ရပါတယ်ဒါပေမဲ့ကျွန်တော်တို့တစ်နေ့ကိုတစ်ခွက်ပုံမှန်တောက်သုံးပေးခြင်းအပြင်လည်းကျွန်တော်တို့ခန္ဓာကိုယ်ကောင်းမွန်တဲ့အကျိုးကျေးဇူးတွေရရှိလာမှာဖြစ်ပါတယ်ဂျင်စော့သည်ဖြစ်စေဂျင်မစော့သည်ဖြစ်စေကျွန်တော်တို့ခန္ဓာကိုယ်မှာ Whey protein တောက်သုံးပေးလို့ရပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့မြန်မာလူမျိုးတွေဟာအစားတောက်စားတဲ့အခါမှာ protein ပါဝင်တဲ့ပမာဏဟာလွန်အင်မတန်မှနည်းပါးပါတယ်ဒါကြောင့်မို့ကျွန်တော်တို့ကတစ်နေ့ကို protein shake ကတစ်ခွက်လောက်တောက်သုံးမိမယ်ဆိုရင်ကျွန်တော်တို့တစ်နေ့တာလိုအပ်တဲ့ protein ပမာဏကိုပြည့်မီလာမှာဖြစ်ပါတယ်နီးစပ်လာမှာဖြစ်ပါတယ် Whey protein ကို weight ချနေတဲ့သူပဲဖြစ်စေ weight တင်ကျင်တဲ့လူပဲဖြစ်စေတောက်သုံးပေးလို့ရပါတယ်တနည်းအားဖြင့်ကျွန်တော်တို့ခန္ဓာကိုယ်မှာ protein ပြည့်မီစွာစားသုံးလိုက်မယ်ဆိုရင်ကျွန်တော်တို့ metabolism တွေပုံမကောင်းမလာမယ်ကျန်းမာရေးတွေပုံမကောင်းမလာမယ်ကျွန်တော်တို့ muscle နဲ့ပတ်သက်တဲ့ recovery time တွေ muscle growing ဖြစ်တာတွေပုံမကောင်းမလာမှာဖြစ်တဲ့အတွက်ကြောင့်မလို့ Whey protein ကိုတောက်သုံးပေးခြင်းအပြင်ကောင်းမွန်တဲ့အကျိုးကျေးဇူးတွေရရှိလာမှာဖြစ်ပါတယ် Whey protein တောက်သုံးပေးခြင်းအပြင်ကြောက်ကပ်ကိုထိစေနိုင်လားကျွန်တော်ကတော့မထိစေနိုင်ဘူးလို့ပြောချင်ပါတယ်တာမန်လူတယောက်အနေနဲ့ဆိုရင်ထိစရာအကြောင်းမရှိပါဘူးဒါပေမဲ့မိတ်ဆွေတွေရဲ့ခန္ဓာကိုယ်မှာကြောက်ကပ်ယောဂအခန့်ရှိတာအသေးယောဂအခန့်ရှိတာမျိုးဆိုရင်တော့ကျွမ်းကျင်ဆရာဝန်တွေနဲ့တိုင်ပင်ပြီးတော့မှတောက်သုံးသင့်မတောက်သုံးသင့်ကိုကျွန်တော်တို့ဆွေးနွေးတိုင်ပင်သင့်ပါတယ် supplement ဆိုင်တွေမှာ protein သွားဝယ်တဲ့အခါမှာဒီ၃မျိုးကိုကျွန်တော်တို့တွေ့ရလိမ့်မယ် 100% whey protein ရဲ့ isolate whey protein ရဲ့ mass gainer whey protein ရဲ့ဆိုပြီးတော့မှဒီ၃မျိုးကိုအများဆုံးတွေ့ရလိမ့်မယ်ကျွန်တော်အနေနဲ့ mass gainer ကိုတော့မရွေးချယ်စေချင်ဘူးဘာလို့လဲဆိုတော့ဒီဟာဒီအကြားများတယ်အချိုများတယ်အထဲမှာကျွန်တော်ပါဝင်တဲ့ ingredient တွေကမျိုးစုံနေအောင်ပါတယ်ဒါကြောင့်မို့ကျွန်တော်တို့က protein စစ်ကိုပြေဝစာမရရှိနိုင်တဲ့အတွက်ကြောင့်မလို့ကျွန်တော်ကတော့အဲ့ mass gainer ကိုတိတ်ပြီးတော့မရွေးချယ်စေချင်ဘူးဒါပေမဲ့ skinny ဖြစ်တဲ့အရန်ပိန်တဲ့လူတွေဆိုရင်တော့ mass gainer ကိုတောက်ပေးလို့ရတယ်တာမန်လူတယောက် weight ချမယ်ဆိုရင်တော့ isolate whey protein တွေတောက်ပေးလို့ရတယ် 100% whey protein တွေတောက်ပေးလို့ရပါတယ်ခင်ဗျာဒါဆို whey protein ကိုဘယ်လိုဝယ်ယူရမလဲကျွန်တော်အနေနဲ့နာမည်ကြီးမယ်ဈေးကွက်ထဲမှာလူသုံးများမဲ့ brand ကိုရွေးချယ်ဝယ်ယူစေချင်ပါတယ်ဒါမှသာပို့ပြီးစိတ်ချရပြီးတော့မှကျွန်တော်တို့တောက်သုံးတဲ့အခါမှာဘေးဥပကင်းရှင်းမှာဖြစ်ပါတယ်ဆိုရင်ဒီနေ့မှာ whey protein အကြောင်းအနည်းငယ်သိရှိသွားလောက်ပြီထင်ပါတယ်ကျွန်တော်ကတော့ fitness trainer နန္ဒဖြစ်ပါတယ်ကျေးဇူးများကြီးတင်ပါတယ်ခင်ဗျာ